Okay, error. So, who set video? Biome a jang yang aro di risk assessment and crisis management. No, error. Boy, the cool go piensene ni ama. Not a yiji e bai aro crisis management. Boy, the ma matematai a chain ni miu e jong la gan. So, no, ai ha diu bolu miu xian san piensene mo le zuo ao piensene e bai mo no. Error, ai bai ma zuo no gao zhen ma bi tan lu. Na bai xi. Na ma di ge risk assessment. Bai he pi nai mo le bolu risk miu e xi ne. Error, assess zuo lu da. ဒီ ခါ ကျရင် တကယ် ဖြစ် လာ တဲ့ အချိန် မှာ manage လုပ်တာ crisis management အဲ့ဒါ ကြောင့် ကျွန်တော် တို့က ဒါ ကို ပြော တဲ့ အချိန် မှာ risk assessment and crisis management ဆိုပြီး နှစ် ပိုင်း ခွဲ ပြီး ပြော တာ ဖြစ် ပါတယ် အဲ့တော့ basically ပေါ့ နော် ကျွန်တော် တို့ အခြေခံ ခြုံ ပြီး အ လွယ် ကူးဆုံး ပြော မယ် ဆိုရင် ဘာ လုပ် ရမှာ လဲ ဆိုတော့ ပွဲ အတွင်း မှာ ဖြစ် နိုင် ခြေ ရှိ တဲ့ risk တွေ အားလုံး ကို စဉ်းစား ပါ အဲ့တော့ quantity က အရေးကြီး တယ် ဖြစ် နိုင် ဘာ တွေ ဖြစ် လာ နိုင် လဲ ဘာ risk တွေ ရှိ တယ် အကုန်လုံး ကျွန်တော် တို့ ဆွဲထုတ်ပြီး စာရွက်တွေနဲ့ စဉ်းစားပါ ပြီးတဲ့ အခါကျရင် အဲ့ထဲရမှာ ကျွန်တော်တို့က ဒီ ဖြစ်နိုင် ရှိတဲ့ risk တွေ အားလုံးကို ဘယ်လို prepare လုပ်မလဲ ဆိုတော့ ပြင်ဆင်တာ ပေါ့ နော် အဲ့ဒါကို ကျွန်တော် risk assessment and crisis management လို့ ခေါ်ပါတယ် ဒီ risk assessment နဲ့ crisis management တို့ရဲ့နေရာမှာ communication ရန်ရည်ကြီးတယ် ဘာလို့ လဲ ဆိုတော့ crisis management မှာ ဖြစ်လာခဲ့တဲ့ပြဿနာကိုချက်ချင်းဖြေရှင်းမှာကျွန်တော်တို့ကရုပ်တရည်ပြီးတော့ပြဿနာတွေရတယ်ရုပ်တရည်ဖြစ်မှာအဗန်တစ်ခုမှာကျွန်တော်ကကြုံပြီးတော့မျှော်လင့်မထားတဲ့ပြဿနာတွေကိုချက်ချင်းလက်ငင်းကြုံရမှာကြုံရတဲ့ဟာကိုကျွန်တော်တို့ကအွန်ဆိုက်ဖြေရှင်းရမှာအဲ့အတွက်ကြောင့်မလို့ ဒီရနေ့ပတ်သက်တဲ့တာဝန်ရှိတဲ့လူတွေကိုလည်းအသေးစိတ် brief လုပ်ထားပြီးတော့တာဝန်ရမှုတာဝန်ခံမှုအပြည့်ပေးထားတာမျိုးဖြစ်ရမယ်အဲ့တော့အဲ့လိုမျိုးရှင်းလင်းတိကျတဲ့ communication line ရှိအောင် responsibility နဲ့အပြည့်ပေးထားပြီးသားဖြစ်အောင်ပြီးတဲ့ခါကျရင်ဖြစ်နိုင်ခြေရှိတဲ့ potential scenario တွေနဲ့ low amount action တွေကို ပြင်ဆင်ပြီးသားဖြစ်အောင်မလုပ်ရမလဲဆိုရင် risk တစ်ခုရှိတယ်အဲ့တော့မိုးရွာတာလည်းကိုယ်ရဲ့ risk တစ်ခုရှိတယ်အဲ့တော့မိုးရွာရင်ဘာလုပ်မလဲစသဖြင့်ဒါမျိုး planning မျိုးတွေလည်းရှိရအောင်မယ်အဲ့တော့ဖြစ်နိုင်ခြေအမျိုးမျိုးပဲပြီးတဲ့ခါကျရင်ကျွန်တော်တို့ဒီ concept လို့ဟာမျိုးတွေမှာ talent တွေရောက်မလာတာဆိုတော့ဒီပြဿနာတစ်ခုဖြစ်တယ်ဒါမှမဟုတ်အရေးပေါ်ခြေနေတစ်ခုဖြစ်လို့ပွဲစခင်နေ့မှာရောက်မလာတော့ဘူးဆိုတဲ့အခြေအနေမျိုးတွေဖြစ်လာတာမျိုးတွေအဲ့တော့အဲ့မျိုးအကုန်စဉ်းစားအောင် risk management မှာ risk assessment ဒီဘာဖြစ်နိုင်လဲဖြစ်နိုင်တဲ့အားလုံးကျွန်တော်ထုတ်စဉ်းစားပါထုတ်စဉ်းစားပြီးတဲ့ခါကျရင် priority ဘယ်လောက်ရှိလဲဒါမျိုးစဉ်းစားမယ်ပြီးရင် prevention action ဘယ်လို prevent လုပ်ကြမလဲအားမျိုးတွေပြင်ဆင်မယ်ပြီးရင် response ဘယ်လိုလုပ်မလဲအသေးစိတ်ကျွန်တော်တို့က response sequence တွေကိုလည်းပြင်ဆင်ရမယ်ပြီးရင်ဘယ်သူတွေကတာဝန်ယူမလဲအဲဘယ်သူမှတာဝန်ရှိလဲဆိုတော့လည်းပြင်ဆင်မယ်ပြီးသွားတဲ့ခါကျရင်ဒီ document ကိုကျွန်တော်တို့ကသက်ဆိုင်တဲ့အစုအဖွဲ့အားလုံး ဘယ်အချိန်မှာဘာလုပ်ရမလဲဆိုတော့မှာ train လုပ်ရမယ်တခါလေးပြောပြီးတော့အကုန်လုံးကို meeting တစ်ခုမှာ briefing လုပ်ပြီး training လုပ်တာဖြစ်ပြီးဆိုတော့ねပါဝင်ပတ်သက်နေတဲ့အဖွဲ့အားလုံးကဒီ risk management matrix ကိုအလို့ရပြီးသားဖြစ်နေရမယ် မိလောင်ရောတဲ့ဘာလောက်အောင်လဲโอเคအန်ထရန့်ဆာလူကလည်းသူ့ရဲ့ဒီထဲမှာပေးထားတဲ့ဂိုင်းလိုင်းတိုင်းအကုန်ပိတ်အမာဂျင်စီအက်ဆစ်ကလူဒီအကုန်အမာဂျင်စီအက်ဆစ်တွေအကုန်လုံးဖွင့်ချစတိတ်ကွန်ထရိုးလုပ်နေတဲ့လူဒီပီအေစစ်စမ်မနေပြီးတော့အော်ဒီယန့်စ်အကုန်လုံးစပြီးခိုက်လောက်ရအောင်ပဲဘယ်အပိုင်းကလူတွေရောတော့ဘယ်ဘက်ကနေထွက်ပါဘယ်သူကနေဘယ်သူကတော့ဘယ်ဟိုသွားပါစသဖြင့်အဲ့မှ
ဟို account ထဲပို့ရမှာတွားပြီးတော့တယောက်ကနေပြီးတော့လိုက်ပြီးတော့ပြောနေလို့မရအဲ့တော့ကျွန်တော်ကဒီ document တွေအသေးစိတ်ပြင်ဆင်ရမှာဖြစ်တယ်လို့တက်ဆိုင်နဲ့ခုနကကျွန်တော်ရှေ့မှာ set plan checklist ဆိုပါတော့စသဖြင့်နေရာတိုင်းမှာ assign လုပ်ထားတဲ့လူတွေရှိတယ်အဲ့လူတွေအားလုံးကိုကျွန်တော်တို့ကကြိုတင် brief လုပ်ထားပြီးတော့တကယ်ဖြစ်လာရင်သူ့နေရာနဲ့သူ့တက်ဆိုင်နဲ့လူတွေအကုန်လုံးကစပြီးတော့ချက်ချင်း account ထဲပို့ရတဲ့အာဟာမျိုးဖြစ်ပါတယ်